ဒီနွားမတွေကအသားစားနွားမတွေပါတရားကြားသားစားထားတဲ့နွားမတွေပေါ့နော်ဒါကတော့ရရင်ပြောတာပါဆက်ဆကျင်တာလည်းပါပါတယ်ပဲတကယ်လည်းအပြင်မှာအဲ့လိုဟိုနွားဖြစ်နေတဲ့မျိုးသမီးတွေအများကြီးတွေ့တယ်ယောက်ျားတယောက်ကိုလက်မထက်သေးပဲနဲ့သူ့စီမှာသွားပြီးတော့ရင်းနှီးမြုပ်နှံနေရတယ်ရမှားတယ်ဆိုတာဇင်းမိနားမှာမျိုးသမီးတွေအများကြီးတွေ့နေရတယ်ယောက်ျားတယောက်ကကိုယ်တရားဝင်သားမမတ်မယားမမတ်မပေါင်းသေးပဲနဲ့ဒီယောက်ျားကိုသွားပြီးတော့ကိုယ့်ကိုပဲသားမမတ်မယားမမတ်ပေါင်းထားတဲ့လင်းလိုမျိုးသွားပြီးလှုပ်ကြွေးပြုစုနေရရမ်းကိုမှားတယ်ရှင်းကိုချစ်တယ်ရှင်းကိုချစ်တယ်မျက်ရည်ကျပြီးတော့လာငိုပြတဲ့မိန်းမတွေကိုလည်းယုံပြီးတော့အရန်ကိုပေါ်ပါရီကြီးဆိုးမနေနဲ့ပေါ့နော်ဒီမိမကြီးကြောင့်လည်းကြားရခံရတာရှိတယ်အဲ့ဒါကြီးလည်းပါတယ်ဒီထဲမှာအဲ့ဒီခါကျတော့မိမဆိုတာချစ်ရင်ချစ်တက်လိမ့်မယ်ဒါပေမဲ့မိမဆိုတာလည်းလက်တာရဲ့နောက်ကိုလိုက်တယ်ဆိုတာလည်းပါတယ်ဒီကားထဲမှာဆိုတော့ယောက်ျားလေးလက်ဒီကားကိုကြည့်တယ်လို့ဆိုရင်တော့မြင်တယ်အဲဒီနေ့ဇာတ်ကားလေးက drama queen ဆိုတဲ့ရုပ်တံဇာတ်လမ်းပြောလေးပေါ့နော်ထုတ်လို့ရရတော့ scenery ရွှေထုတ်လို့ရင်းနဲ့ director me brand နဲ့ရဖြစ်ပါတယ်ဟုတ်ဒီဇာတ်ကတော့ဘယ်လိုပြောမလဲအချစ်ရေး drama fancy romance လေးပေါ့နော်အဲယောက်ျားလေး lesson ပြလိုက်တဲ့အကြောင်းမိမတယောက်ကသူ့ဘဝမှာအချင်းနဲ့ပတ်သက်ပြီးတော့မရင်ကျက်ချင်မရင်ကျက်သွားရတဲ့ကားလေးပေါ့ဟို drama တွေအရန်များတာမျိုးပေါ့နော် drama တွေအရန်များတာနောက်ပြတ်ခါကြဒီမှာခုနမျိုးသမီးကိုလည်းကိုကိုစားပြူတယ်ဆိုတဲ့ခါကြတော့ဒါလေးကို drama queen ဆိုပြီးတော့အဲဇာညွန်းဆရာမနဲ့ဇင်နဲ့နှစ်ယောက်ပေါင်းပြီးတော့လုပ်လိုက်ဖြစ်တာပါဟုတ်အဲမင်းသားရှစ်ယောက်ကဒီထဲမှာလုံးဝ selection ပဲဒါလုံးဝစိတ်အကြိုက်တွေကြီးရွေးတာ writer ရဲ့ဇင်တေချာစိတ်မြင်နေပြီးရွေးထားတာအဲ acting ဟိုတချို့အစ်စ်ကလေးတွေကိုကြတော့ဇင်တို့က audit ခေါ်ထားတာ audition ခေါ်ပြီးတော့သူတို့ cast ခေါ်ပြီးတော့မှသူတို့ live ဖတ်တဲ့ character တွေကိုတရုပ်ဆောင်ခိုင်းပြီးတော့မှအများကြီးတွေကမှသူတို့ကိုရွှေ့ထားတာပါဟုတ်အစ်စ်ကိုတော့လေဟုတ်အဲဟုတ်တယ်ဇင်ကဘာလို့ဆိုတော့ဘာလို့ဇင်ကဇလန်းကိုယူလဲဆိုတော့ဇင်က creation mind ကိုဟိုဝါသနာပါတယ်ဒီဇက်ကိုဘယ်ကနေစလုပ်လာလဲဆိုတော့ခုနကပြောလို့ငါဇက်တစ်ခုတော့ငါလုပ်မယ်ဆိုပြီးတော့ဇင်အိမ်မှာပဲဇင်ခုနကပြောလို့ဟိုခဲရန်တစ်ချောင်းနဲ့စာပဲတရက်နဲ့ဇင်စခဲ့တယ်စားခဲ့ရင်တည်းမှာလူငယ်တွေကိုလည်းအလုပ်ပေးချင်တယ်။ဒါတဆီနီယာဂျူနီယာတွေလည်းမျှချင်တယ်။လူငယ်တွေအတွက်လည်းအကျိုးရှိရမယ်။ toxic ဖြစ်တဲ့ကားလည်းမဖြစ်ရဘူး။ community ကိုလည်းသူဒါဟိုကောင်းတဲ့ benefit ပေးနိုင်ရမယ်ပေါ့နော်။ပြီးတော့ entertaining လည်းဖြစ်ရမယ်။လူတွေအခုချိန်မှာမွန်းချက်နေရဲ့။အဲ့ချိန်မှာမွန်းချက်မှုတွေလည်းပြေပြောက်သွားစေရမယ်။ဒီဟိုဒီကားကိုကြည့်တဲ့အချိန်မှာပေးလိုက်ရတဲ့အချိန်နဲ့ titan နဲ့ benefit တစ်ခုပြန်ရရမယ်။ဆိုတော့ရွေးချက်တွေနဲ့ဇင်ဒီကားကိုစပြီးတော့ frame ကိုစချပြီးတော့ character တွေအများကြီးကို15ယောက်လောက်ကိုအနည်းဆုံးမွေးဖွားပြီးတော့မှဒီကားဖြစ်လာတာပါဟုတ်ဟုတ်တယ်ဟုတ်တယ်ဒီနွားမတွေကအသားစားနွားမတွေပါတရားကြားသားစားထားတဲ့နွားမတွေပေါ့နော်ဒါတော့ရရင်ပြောတာပါဆက်စချင်တာလည်းပါပါပဲတကယ်လည်းအပြင်မှာအဲ့လိုဟိုနွားဖြစ်နေတဲ့မျိုးသမီးတွေအများကြီးတွေ့တယ်တွေ့တဲ့အချိန်မှာတွေ့ရဲ့ life မှာ life ကိုလည်း value တစ်ခုဆိုတာကိုဇင်ကချပြချင်တယ်ယောက်ျားတယောက်ကိုလက်မထက်သေးပဲနဲ့သူ့စီမှာသွားပြီးတော့ရင်းနှီးမြုပ်နှံနေရတယ်ရမှားတယ်ဆိုတာဇင်းမိနားမှာမျိုးသမီးတွေအများကြီးတွေ့နေရတယ်ယောက်ျားတယောက်ကကိုယ်တရားဝင်သားမမတ်မယားမမတ်မပေါင်းသေးပဲနဲ့ဒီယောက်ျားကိုသွားပြီးတော့ကိုယ့်ကိုပဲသားမမတ်မယားမမတ်ပေါင်းထားတဲ့လင်းလိုမျိုးသွားပြီးလှုပ်ကြွေးပြုစုနေရရန်ကိုမှားတယ်ဆိုတဲ့ဟာကိုဇင်းကဒီဟာကိုတကယ် main point ရိုက်ပြထားတာပေါ့နော်ဟုတ်ရင်ကိုလာဖွင့်ကြတာဟိုးရင်ကလေးရပါပဲပေါ့နော်ပြီးတော့ချိန်တန်တော့လေဒီမိန်းမတယောက်ကwrong person မှာသွားပြီးတော့ wrong investment ဖြစ်သွားတာဟာကြာသူ့ရဲ့ result ကလည်းမှားရတဲ့ result ပဲထွက်လာတာပဲလीเนาะဆိုတော့ဒါမျိုးချုပ်တင်ကာကွယ်ဖို့အတွက်ဘယ်သူစီမှာတာဝန်ရှိလဲဆိုတော့ယောက်ျားစီမှာတာဝန်မရှိဘူးကြားဆိုတော့ရရဲ့အုပ်မှာပဲတိလားကိုကတမင်ဆိုလေပြေးရမှာလေကိုတာဝန်လीเนาะကိုကအုပ်ခံခြင်းလို့စောင့်နေဆိုတော့မရဘူးเนาะဆိုတော့ဒီဟာလေးဟို message ပေးချင်တာပေါ့ဆိုတော့ဒါ main ကလေးပဲလားဆိုတော့လည်းမဟုတ်ဘူးဒီကယောက်ျားကြီးတစ်တင်တယ်ဘာဖြစ်လို့လဲဆိုတော့မိမတွေကဒါကြည့်လိုက်ရင်တော့ဒါမိခင်စိတ်ရှိတယ်။ဘာညာမိမကောင်းနေအောင်မိမတွေတအားယူကြတယ်။ဟုတ်မဟုတ်ယူကြတယ်တအားယူကြတယ်။ဒါပေမဲ့တကယ်ကောင်းလားဆိုလဲမကောင်းတဲ့မိမတွေအများကြီးပဲ။အဲ့ရှင်းကိုချစ်တယ်ရှင်းကိုချစ်တယ်မျက်ရည်ကျပြီးတော့လာငိုပြတဲ့မိမတွေကိုလည်းယုံပြီးတော့အရန်ကိုဟိုပါရီကြီးဆိုးမနေနဲ့ပေါ့နော်။ဒီမိမတွေကြောင့်လည်းကြားရခံရတာရှိတယ်။အဲ့ဒါကြီးလည်းပါတယ်ဒီထဲမှာ။အဲ့ခါကျတော့မိမဆိုတာချစ်ရင်ချစ်တက်လိမ့်မယ်ဒါပေမဲ့မိမဆိုတာလည်းလက်တာရဲ့နောက်ကိုလိုက်တယ်ဆိုတာလည်းပါတယ်ဒီကားထဲမှာဆိုတော့ယောက်ျားလေးလက်ဒီကားကိုကြည့်တယ်လို့ဆိုရင်အောင်မြင်တယ်ချောလို့ပြလိုက်တော့မဟုတ်ပါဘူးသူတို့တွေကဘယ်လိုလဲဆိုတော့ character နဲ့ပေါ့နော် character နဲ့လိုက်ဖတ်တယ် acting ကိုလည်းတကယ်သူတို့ passion ရှိတယ်အဲဆိုတော့ခါကျတော့သူတို့တွေနဲ့လည်းဒီထဲက character တွေနဲ့အဆက်မှုရှိရဲဆိုပြီးတော့ director ရဲ့ဇင်းသေးချာကိုပြီးထားတာပါဟုတ်သူတို့ကလည်းသူတို့မှာပါတဲ့ဇက်ကောင်တွေရဲ့နေရာကိုသူတို့ကလည်းအရန်ကိုစီးမျောမှုရှိတယ်သူတို့လည်းအရန်ကြိုက်ကြတယ်အခုမင်းသားတွေကအရန်တော်ရဲဒီကားမရိုက်သေးဘူးဒါပေမဲ့သူတို့စီမှာဒီကျွန်တော်ကလေ pre production ကိုအကြာကြီးလုပ်ထားတဲ့အတွက်ကြောင့်ဒီကားမှာပါတဲ့ dialogue တစ်ခုချင်းသူတို့လွတ်ရနေပြီကားမရိုက်ရသေးဘူးအ writer DOP ကိုခေါ်ပြောတယ်မီးချိန်တာမကြာနဲ့တော့ဘာလို့လဲဒီကားမှာပါတဲ့ actor တွေအကုန်လုံးက dialogue တွေလွတ်ရနေပြီမရိုက်ရသေးဘူးမီးချိန်တာကြာရင်ကြာမယ်အဲ့တော့ဒ
ဒါလောက်ကဟိုဘက်ကမှမချက်ဘူးအကုန်ရနေကြပြီအကုန်လုံးကလေးဆိုတော့ very ready ပါပဲဟုတ်ယောက်ျားတွေကိုပညာမပေးချင်ဘူးယောက်ျားတွေကဒီကမ်းမှာမိန်းမတွေကိုပညာပေးသွားတာပေးသွားတာယောက်ျားတွေပညာမပေးချင်ဘူးယောက်ျားတွေကိုပညာပေးဖို့ကဒီထက်အများကြီးတည်ယူလေ့လာရအောင်မယ်အဲဒါယောက်ျားလေးတွေကို view ရမှာပေါ့ကိုက main လေး site ဆိုတော့ main လေး site ကိုအရင်ရေးတာပေါ့နော်လာမှာပါအဲကားမျိုးလေးစင်အများကြီး create ပုံကောင်းနေမှာအများကြီးရှိပါတစ်စင်းပြီးတစ်စင်းပေါ့လေပြတာပေါ့မိမဆိုတဲ့အရာမိမဆိုတဲ့အရာတကယ်တမ်းပြောရင်မိမတွေကတကယ်တော့တိတ်ရွက်လို့ပဲအာဖော်ဝါဒီတိတ်ကြီးဆိုးနေတဲ့ယောက်ျားတွေကခံရမှာပဲခံကိုခံရမှာခံရမယ်ဆိုတာဟာလေကျမပြထားတယ်ကိုမျက်စိရှိမှလာပြီးတော့မြဲကြီး3-4ဆက်လောက်ကြပြန်ယောက်ျားတွေကယုံသွားတတ်ကြတယ်ဟာငါတော့တဲဟုတ်နေပြီပေါ့နော်အဲ့လိုမျိုးမိမနဲ့တွေ့ယောက်ျားတွေလည်းခံရမယ်ဆိုတာဒီထက်မှပါတယ်အဲ့လိုပဲကိုကိုနည်းနည်းလေးချစ်ပြပြီးတော့နည်းနည်းလေးအချိန်ပေးပြီးတော့တာလိုက်တာနဲ့မိမတွေကဒီကောင်ကတော့တကယ်ချစ်နေပြီထင်တယ်အဟုတ်ဘူးအဲ့လိုဆိုရင်ခံရမှာပဲအဲ့တော့ယောက်ျားမှာလည်းယောက်ျားမာယာရှိလို့မိန်းမမှာလည်းမိန်းမမာယာရှိတယ်အဲ့ဒီမာယာဆိုတဲ့ဟာတွေကိုအဲထဲမှာပြတာပါဘောနော်ဟုတ်လူတယောက်ကအဲ့လိုမာနကြီးတဲ့သူကိုဖြုတ်ရတာပိုလွယ်တယ်မာနကြီးတဲ့သူကသူ့ကိုတောက်ဖြုတ်ရတာပိုလွယ်တယ်အဲ့အဲ့လိုပဲပေါ့ဖိုးဝါဒီမဝါဒီကြီးစိုးနေတဲ့သူကိုလည်းဖြုတ်ရတာလွယ်တယ်လောကကြီးမှာ flexible ဖြစ်ဖို့လိုတယ်အဖိုးဝါဒီမဝါဒီကိုစုပ်ကင်ထားပြီးအရင် bias ဖြစ်လို့မရဘူးအဲ့အဲ့ဒါလေးလည်းဒီထဲမှာပါတယ်ပေါ့နော်စင်စင်ဒီကားကို10လမွေးထုတ်ထားတယ်ဒီထက်က character တွေကို10လမွေးထုတ်ထားခဲ့အော်ကိုမွေးထုတ်ထားခဲ့တဲ့ဒီ character အာဒီကို10လအချိန်ပေးပြီးတော့ခါကြလဲနင်းမိတ်ညမရဒီရာကားရဲ့ကူရဲ့နီးလာလေးအခုချိန်ဒီစဉ်မချိန်နှက်ဖဲနဲ့ပြင်ကျင်တဲ့ dialogue တွေလည်းအများကြီးရှိသေးတယ်စိတ်တိုင်းမကြသေးဘူးပြင်လိုက်ပြန်ရေးလိုက်ပြင်လိုက်ပြန်ရေးလိုက်ပေါ့နော်အဲ့လိုမျိုးကြီးဒီ zap frame ကိုလုံနေရဆိုတော့အခုချိန်မှာတော့ဇင်းရဲ့အချိန်တွေရောဇင်းရဲ့ energy ကိုဒီကားထဲမှာအရင်မြုပ်နှံထားရဲဟုတ်အကုန်ရှိရတဲ့ဟာတွေပါပဲ true story ပဲဒါပေမဲ့သူတို့တွေကိုမြုပ်နှံလိုက်တာပေါ့အဲ့ဒါ true story အကုန်လုံးဇင်းကပေါင်းလိုက်တာပေါ့နော်ဟုတ်story တစ်ခုတည်း story line တစ်ခုတည်းဆိုလဲပြင်းစရာကောင်းတယ်ဗာဒီကအပိုင်း20ဖြစ်တဲ့အတွက်ကြောင့် story line တစ်ခုတည်းယူသွားမယ်ဆိုပရိသတ်ကအရန်ပြင်းသွားနိုင်တယ်ပြီးတော့မင်းသားတွေမင်းသမီးတွေအတွက်လည်းအခွင့်အရေးကနည်းသွားမယ်အစ်စ်တွေအတွက်လေအဲ့တော့အစ်စ်တွေကိုလည်းအလုပ်ပေးရမယ်တောင်းမယ်ဆိုတော့အကြီးတွေမှာရှိတယ်ဆိုတော့ဒီမင်းသားတယောက်မြောက်ထဲနဲ့ပဲပတ်လည်ရိုက်သွားတဲ့ကားဆိုရင်တော့လေကုံကြတက်တာတယ်ဒါပေမဲ့လည်းပင်မခံတက်တာတယ်လှုပ်ရှုပ်တက်တာတယ်ဒါပေမဲ့ဒီကားဆိုအရန်လှုပ်ရှုပ်တယ် casting အဆင့်တွေကနေလှုပ်ပြီးတော့ editing နဲ့အဆင့်တွေကကိုကလှုပ်ရတာဆိုတော့အရန်တော့လှုပ်ရှုပ်ခံရတယ်ဒါပေမဲ့လည်းလူငယ်တွေအတွက်နေရာရတယ်ဆိုတော့ဇင်းကဝမ်းသာတယ်ဟုတ်ဟုတ်ကဲ့ပြောလို့ဇလန်တွေတွေဖြစ်လာဖို့ဆိုတော့အနည်းဆုံး3000မှမကုန်လို့မဖြစ်လာဘူးလေနော်ဆိုတော့ဒီဟာကတော့ခုနပြောလို့ဒီကားကလည်းပြီးတော့ကျွန်တော်ကခရီးတွေလည်းသွားပြီးရိုက်မှာရန်ကုန်မြို့ထဲမှာနေမဟုတ်ဘူးမင်းသားတွေအများကြီးတုံးထားတယ်မင်းသမီးတွေအများကြီးတုံးထားတယ်ပြီးရခါကျတော့ကျွန်တော်နေလည်းသွားပြီးတော့ရိုက်မှာဆိုတော့ဒီကားရဲ့ဘတ်ဂျက်ကတော့အရန်ကြီးရဲ့ဟုတ်ကဲ့တွေ့ပါဇင်းကိုလာရင်ဖွင့်ကြတဲ့သူတွေပေါ့ဇင်းကိုလာရင်ဖွင့်ကြတဲ့သူတွေရဲ့ true story ရောပေါ့မှာဟုတ်သူတို့ရဲ့ story စပေါင်းထားတာပေါ့ဟုတ်။အာဒီကားကတော့မင်းသား၈ယောက်နဲ့တန်သွားတဲ့ကားပေါ့နော်။ဒါပေမဲ့ဒီကားကမိန်းကလေးကားမဟုတ်ပါဘူး။ယောက်ျားလေးကားလားဆိုတော့လည်းမဟုတ်ဘူး။ယောက်ျားလေးမိန်းကလေးတွေလက်ရှိဖြစ်နေတဲ့အပြင်မှာအခြေအနေနဲ့ပတ်သက်တဲ့အာ trauma တွေ drama တွေအဲပျော်စရာတွေပေါ့နော်။အဲ့ဒါတွေအကုန်လုံးထည့်ပြထားတဲ့ကားလေးပါ။ဟုတ်အားပေးကြပါအောင်လို့ပြောချင်ပါတယ်။